မန်လေးမုံရွာကားလမ်းမှာမိုင်းရှာနေတဲ့စေအုပ်စုနဲ့စစ်ကောင်စီရဲတပ်တွေကိုမနေ့က3ချိန်မိုင်းဆွဲတိုက်ခိုက်ခဲ့ရာအသေးအပြောက်များနိုင်တယ်လို့ဒေါက်တာပီပယ်ဒီဖန့်ဖူမြင်မှုကထုတ်ပြန်ပါတယ်။ကွက်ဒီပဲကွက်ဒီပဲကွာဒေးလားဒီကွက်ဒီရောကွက်တော့ကွက်တော့မေလာစတရနေ့လေတနာရီခွဲကန်းကမန်လေးမုံရွာလမ်းမိုင်းတနေရာမှာစေအုပ်စုဟာမိုင်းတွေးလို့တနက်တည်းနဲ့ဖြစ်ခတ်ကမိုင်းကိုဖောက်ခွဲရှင်းလင်းမှုစူးစမ်းတော့မိုင်းကိုလက်ဦးမှုရယူပြီးဖောက်ခွဲလိုက်တာကြောင့်စေအုပ်စုအများအပြားထိခိုက်ဒဏ်ရာရသွားတယ်လို့ဆိုပါတယ်။ဒါပြင်မုံရွာဘက်ကစကိုင်းဘက်ကိုထွက်လာတဲ့စေအုပ်စုရဲ့ကျင်းနီတင်လာတဲ့ကားနဲ့စစ်ဘက်သုံးတံပြားကားကားပါရင်းနှံကိုနေ့လေတနာရီခွဲဝန်းကျင်မှာအလကပကြီးရွာနယ်ဝမ်ပြည့်ကြီးရွာကြားမှာပရိသတ်မိုင်းနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့ဖော်ပြပါတယ်။အဲ့ဒီညနေ 9:00 ခန့်မှာလဲမုံရွာနမခခကနေစကိုင်းဘက်ကိုလာတဲ့စေအုပ်စုရဲ့ကား18စီးပါရင်းနှံကိုအလာကပတ်ကြီးရွာနဲ့ဝမ်ပြည့်ကြီးရွာကြားမှာပဲမိုင်းဘလူးနဲ့တိုက်ခိုက်ခဲ့ပြီးထိခိုက်သေးဆုံးမှုရှိနိုင်တယ်လို့ဆိုပါတယ်စေအုပ်စုရင်းနှံဒီမိုင်းဆွဲတိုက်ခိုက်ဖို့အတွက်ကင်းမုံတွေရှိနေတဲ့ကြားကမိုင်းတွေဖောက်ခွဲခဲ့ရတာဖြစ်ပြီးစေအုပ်စုဘက်ကပြန်လည်ပြစ်ခတ်တာတွေရှိပေမဲ့ရဲဘော်တွေထိခိုက်မှုမရှိဘူးလို့တော်လိုင်းအဖွဲ့တောင်းရှိသူတွေကပြောပါတယ်စေအုပ်စုဂျန်နယ်ကိုမိုင်းဆွဲတိုက်ခိုက်ရမှာစေအုပ်စုအသေးအပြောက်တရန်ရတာတွေရှိပေမဲ့အတိအကျသိနိုင်ဖို့ကတော့စုံစမ်းနေစေလို့ဒေါက်ကီလာပီပယ်ဒီဖန့်ဖူမြင်းမှုတောင်းရှိသူက MFP ကိုပြောတယ်။မိုင်းဆွဲတိုက်ခိုက်မှုတွေကို PAFD တက်ခွဲ TKPD ရဲ့ MMU ပီပယ်နိုင်ဒီဖန့်ဖူမြင်းမှု PKD ရဲ့ MMU မြင်းမှုမျိုးတိုက်နေအနောက်ချမ်းပကဖာ DBPF MMU မဟာမိတ်အဖွဲ့တွေပူးပေါင်းဆောင်ရွက်ခဲ့တာလို့ဖော်ပြပါတယ်။မေလစေရနေ့ကလည်းမန်လေးမုံရွာကားလမ်းမိုင်းမှာစေအုပ်စုဂျန်နန်တွေကိုတော်လိုင်းအဖွဲ့တွေကမိုင်းဆွဲတိုက်ခိုက်မှုအနည်းဆုံး5ချိန်ခန့်ပြုလုပ်ခဲ့ပြီးစေအုပ်စုအသေးအပြောက်တွေရှိနိုင်တယ်လို့ထုတ်ပြန်ပါတယ်။အခုလိုစေအုပ်စုဂျန်နန်တွေကိုမိုင်းဆွဲမတိုက်ခိုက်မီရက်ပိုင်းကမန်လေးမော်ရွာကားလမ်းပိုင်းကိုပြည်သူတွေအနေနဲ့အသုံးပြုသွားလာတာတွေမပြုလုပ်ဖို့တော်လိုင်းအဖွဲ့တွေကထုတ်ပြန်ခဲ့ပြီးအခုကမှတော့လမ်းပိုင်းကိုပုံမှန်ပြန်လည်အသုံးပြုနိုင်ပြီလို့ထုတ်ပြန်ထားပါတယ်ခင်ဗျာ။